Alors, ပြောရရင်ခင်ဗျားတို့ပြဿနာကဝေဖန်သုံးသပ်မှုတွေအလုံးဟာဒီပေါင်ထဲမှာမထွက်ဘူး။စောင်းပါမှာပဲသုံးသပ်သုံးသပ် TV ပေါ်မှာပဲသုံးသပ်သုံးသပ် State TV ပေါ်မှာပဲသုံးသပ်သုံးသပ် TV ပြီမှာပဲသုံးသပ်သုံးသပ်မြန်မာနောက်မှာပဲသုံးသပ်သုံးသပ်မြစည်းမှာပါပဲသုံးသပ်သုံးသပ်ကြိုက်တဲ့နေမှာသုံးသပ်ကြိုက်တဲ့နေမှာသုံးသပ်ခင်ဗျားတို့သုံးသပ်ချက်တွေအလုံးဟာဒီထဲက way of thinking ပဲဒီနိုင်ငံထဲကသင်ကြားတက်မြောက်လာတဲ့ way of thinking ပဲဒီနိုင်ငံထဲမှာလူတွေတွေးကြတဲ့အထက်မှာနည်းနည်းစာပို့ဖတ်ပြီးတော့တွေးတဲ့အတွေးပဲနှလုံးသားထဲကလာတာမဟုတ်စကုပ်စခဲစူးစမ်းပြီးတော့စကုပ်စခဲစူးစမ်းပြီးတော့သူများတဲ့ဒီနိုင်ငံထဲမှာသူများတဲ့ပို့သိအောင်လုပ်ပြီးတော့အဲ့ဒါအနုတော်လူကြောလုပ်တယ်ခေါ်တယ်ဆက်မှာဆက်မှာဆက်မှာခင်ဗျာလူတယောက်ပါဗျာကိုတစ်လုံးကြကုတ်ကြခဲလှုပ်ထားရတဲ့နေရာကြီးတစ်ခုအဲ့လိုမျိုးဘာမှမဟုတ်ဘူးလို့ပြောခံလိုက်ရတဲ့ခါမှာဘလောက်ခံစားနာကျင်ကြေကွဲရမလဲဆိုတာကျွန်တော်ကအိယာပုံမှာလဲနေတယ်ဆရာဆရာမကြီးတွေစတားဆုံးစကားကြားဝိုင်းခင်ဗျာကလည်းတော်တော်ခောက်ကုန်ပါတော်တော်ခောက်ကုန်ပါကျွန်တော်သိတယ်ဟာငါတို့တစ်လုံးကြီးဟန်လူရိုသေးရှင်ရိုသေးနဲ့ကြည်စမ်းငါတို့စော်ကားရဲဆိုတဲ့စိတ်ကအရင်ဆုံးဝင်ပါပဲအဲ့ဒါလူတဘာဝပဲငါတို့ကိုစော်ကားရတယ်ဆိုတဲ့စိတ်ကအရင်ဆုံးဝင်ပါနံပါတ်1အရင်ဆုံးဝင်လာသည်ဒီသတောင်းစားကငါတို့ကိုစော်ကားရတယ်ဆိုတဲ့စိတ်ကအရင်ဆုံးလာပြီးရင်နောက်ကအန်ကားလိုက်လာတယ်ဒေါသထွက်မယ်ဒေါသထွက်မယ်အရင်ဆုံးလာတာကငါတို့ကိုစော်ကားရတယ်ဆိုတဲ့အတ္တိတရားကောင်းတဲ့ကိုမသိရှင်ဝင်လာမယ်ဒုံးဆိုပြီးတာနဲ့နောက်ကအန်ကားလို့ခေါ်တဲ့ဒေါသလိုက်လာတယ်ဒေါသလိုက်လာအဲ့ဒီအချိန်ဒေါသဝင်သွားပြီဆိုတာနဲ့သူဒီစွန်းနွေးဘယ်လိုခေါ်မလဲဘယ်လိုခေါ်မလဲအမှန်တရားကိုသုံးသပ်ဖို့အတွက်နှလုံးတကားတွေအဲ့ဒါပိတ်သွားတာပဲနှလုံးသားတကားတွေအုံနောက်တကားတွေအားလုံးပိတ်သွားတာပဲဘာလို့လဲသူအန်ကားထွက်လာလို့ဒေါသထွက်လာလို့ဒေါသထွက်လာတာနဲ့အမှန်တရားကိုချင်းကပ်ဖို့လမ်းတွေအားလုံး block ဖြစ်သွားပြီ block ဖြစ်သွားပြီအဲ့ဒါ human psychology လေလူသားရဲ့သဘာဝကြောင်ဟာကြောင်တဘာဝရှိတယ်လို့ပြောခဲ့ပြီးပါပြီ။ကြားကြားပဲ။ကြားကိုကြောင်နဲ့ size တူတာ size ပဲกว่าတာပဲ။အမ်းမင်းကလည်းတော်တော်တူတာပဲကြောင်နဲ့ကြားနဲ့။မင်းမတူလို့လားတူတာဘောသားကြီးရဲ့။ကြောင်နဲ့ကြားနဲ့တော်တော်တူတာပဲ။ဟုတ်တယ်လေ။အဲ့တော့မင်းက size ပဲกว่าတာပဲ။သူတို့ behavior တူရမှာပေါ့။ဟုတ်မတူလို့ကြောင်နဲ့ကြားမတူတာပေါ့။အေးမင်းတို့ကကြောင်လည်းမဟုတ်ကြားလည်းမဟုတ်ဥကြောင်ကြား။အမ်းဒါမျိုးပြန်ပြောလိုက်။ဂျိုသားရဲ့အနေနဲ့ပြောလိုက်မင်းတို့ကကြောင်လည်းမဟုတ်ဘူးကြောင်တဘာဝလည်းမရှိဘူးကြားတဘာဝလည်းမရှိဘူးဦးကြောင်ကြားတဘာဝပဲရှိတယ်လို့ပြန်လာပြောလိုက်တော့အဲ့တော့ခင်ဗျားတို့တော်လန်ရေးပဲလှုပ်လှုပ်မတော်လန်ရေးပဲလှုပ်လှုပ်ကိုဘဝရေးပဲလှုပ်လှုပ်ပညာရေးပဲလှုပ်လှုပ်လူမှုရေးပဲလှုပ်လှုပ်စီးပွားရေးပဲလှုပ်လှုပ်သမင်းစားရင်ပြီးရောပဲလှုပ်လှုပ်ကြိုက်သူလိုသာလှုပ် That's your fucking right ခင်ဗျားရဲ့စောက်အခွင့်အရေးဖြစ်ကြိုက်တယ်လို့လို့ကြိုက်တဲ့အရေးကိုလို့ဘာသာရေးပဲလို့လို့နိုင်ငံရေးပဲလို့လို့တော်လန်ရေးပဲလို့လို့တော်လန်ရေးလို့လို့နိုင်ငံရေးလို့လို့ပဲလို့လို့ထောက်ပို့ပဲလို့လို့စစ်ဦးစီးချုပ်ပဲလို့လို့တတ်မှုပဲလို့လို့ဘိုလ်ကြီးပဲလို့လို့တော်လန်ရေးဘက်ကခေါင်းဆောင်ပဲလို့လို့တော်လန်ရေးဘက်ကတန်ရင်မှုပဲလို့လို့ you fucking name it ကဘာမှမရှိသမျှprofessional အားလုံးဓမ္မခတ်တာခမောက်နိုင်ငံ professional မရှိဘူးပြဿနာအမှတ်တာ professionalism မထွန်းကားတဲ့အချိန်မှာဘယ်လိုလုပ် professional ရှိမလဲအကောင်လုံးကအခြေအနေရဒီဘဝရောက်လာတာကြီးပဲအခြေအနေအရာဒီဘဝရခဲ့ကြတာကြီးပဲဟုတ်လားမဟုတ်ဘူးလားမြားသူကိုပြောနေတာအများသူကိုပြောနေတာဂျိုသားတွေကတော့ပြောမှာပါကျွန်တော်ကဒီဘဝကိုကိုပေါ့ကိုပါအောင်ချက်ကုတ်ချက်ခဲကြိုးသားပြီးဒီဘဝရောက်လာတာပြောမှာပေါ့ကြိုးသားတွေကတော့ပြောမှာပေါ့မဟုတ်ဘူးတာမန်အခုကျွန်တော်ကခင်ဗျားတို့နဲ့ပြောနေတာမဟုတ်ဘူးနော်တိုင်းမျိုးကိုသုံးသပ်နေတာနော်တိုင်းမျိုးကိုအမှန်တိုင်းသုံးသပ်နိုင်မှာခင်ဗျားတို့ဘာလို့ရမလဲဆိုတာသိမှာတော့โอเค you fucking name it ဘာပဲလုံနေလုံနေခင်ဗျားတို့နိုင်ငံမှာအခြေအနေကတွန်းပို့လို့ဒီဘဝရခဲ့တဲ့လူတွေများတယ်
ဒီဘဝကဘာလို့ဆက်နေနေလဲဆိုတော့မပြောဘူးဘာလို့ဆက်နေနေလဲဆိုတော့စားဝတ်နေရရှိတည်းအဲ့ဒီတိုင်ကခြီတိုင်ကစားဝတ်နေရေအဲ့ဒါသေဆိုးရခေးဆက်ဆက်လုပ်ထားတဲ့ရန်တရပဲဘာများဆန်းလို့လဲတွေးခေါ်ဆုံးဖြတ်သုံးသက်နိုင်စွမ်းတွေကလည်းတနင်္ဂနွေလုံးတူတူပဲဒီပညာရေးနဲ့ကြီးလာတာဘဝအမြင်တွေရောအိုးတရက်ခွက်လုံးတူတူပဲတစ်မြို့လုံးတူတူပဲတနင်္ဂနွေလုံးအတူတူပဲဘဝကိုနေမုံထိုင်မုံတွေရောအော်အတူတူပဲလေ mostly နော် mostly သူမသားကိုအားသူဘာတွေပဲသူမသားကိုအားသူဘာတွေပဲအဲ့တော့သူမကိုအားသူဘာအချင်းချင်းမှာမြန်မာနိုင်ငံထဲမှာရှိတယ်မကောင်းတဲ့စောက်ကျင့်နေကြောင်မနာလိုစိတ်တွေမျက်စိရစိတ်တွေမပြည့်စုံမှုတွေမကြင်မနဲ့ဖြစ်နေတာတွေစိုက်ကိုတွေဖောက်နေတာတွေအတ္တကြီးတာတွေအစွဲကြီးတာတွေဘာမှမလေ့လာထားတာတွေဘာမှကဘာဘဝရှိသမျှဘာမှသိမသိတာတွေဖီလိုဆိုဖီမသိလာတာတွေစိုက်ကိုလော်ဂျီမသိလာတာတွေခရစ်တီကယ်သင်ကင်းမသိလာတာတွေခရီးအေတစ်သင်ကင်းမသိလာတာတွေအာ appreciation မသိလာတာတွေလူကျင့်ဝတ်တွေမသိလာတာတွေကိုကိုကိုမယုံကြည်တာတွေကြောက်တတ်တာတွေစိုးရိမ်တတ်တာတွေဖြစ်မှာဖြစ်ပါမလားလို့ပဲအမြဲတမ်းတွေးလေးရှိတာတွေဒါမယုံကြည်လို့ပေါ့သဒ္ဓါတွေဟာဒီအဖြေတွေကိုပဲထွက်သေးမှာပဲဘယ်သူသုံးသက်သုံးသက်လပေးဝိုင်းမှာသုံးသက်လဲဒီအဖြေပဲထွက်မှာပဲ conference မှာသုံးသက်လဲဒီအဖြေပဲထွက်မှာပဲညီလာခံကြီးမှာသုံးသက်လဲဒီအဖြေပဲထွက်မှာပဲဘယ်နေရာမှာသုံးသက်သုံးသက်ဘလောက်ခံနာအောင်သုံးသက်သုံးသက်ဒီအဖြေပဲထွက်မှာပဲဘာဖြစ်လို့လဲဆိုတော့ mindset တွေအကုန်လုံးကဒါပဲလေအဲ့တော့ဒီအဖြစ်မပြောလို့မထွက်လို့ဘယ်အဖြစ်ထွက်ရှင်သေးသေးတော့ဒီအဖြစ်မထွက်ဒီလိုလူမျိုးတွေကြီးပဲဝိုင်းသုံးသက်တဲ့နာတော့ဒီအဖြစ်မထွက်လို့ဘယ်အဖြစ်ထွက်ရှင်သေးသေးလုံးဒီနိုင်ငံထဲကစဉ်းစားချက်နဲ့ထုတ်ထားတဲ့အဖြစ်ပဲထွက်မှာပေါ့ဒီနိုင်ငံထဲမှာရှိတဲ့အတွေးခေါ်နဲ့အမှန်အမှားဆုံးဖြတ်ထားတဲ့အဖြစ်မှန်တစ်ခုပဲရမှာပေါ့အဲ့အဖြစ်မှန်ကမမှန်ဘူးလေတကဘာမှမမှန်ဘူးခမရိုးနိုင်ငံထဲမှာပဲမှန်တာခမရိုးနိုင်ငံထဲမှာပဲဘောင်ဝင်တာခမရိုးနိုင်ငံထဲမှာပဲဖြစ်တည်နေတာခမရိုးနိုင်ငံထဲမှာပဲစံတန်မိုးဖြစ်နေတာခမရိုးနိုင်ငံထဲမှာပဲစောက်လုပ်ဖြစ်နေတာခမရိုးနိုင်ငံထဲမှာပဲပြောနေတာခမရိုးနိုင်ငံထဲမှာပဲကြားနေရတာခမရိုးနိုင်ငံထဲမှာပဲမြင်နေရတာဟာစတားဆုံးခမရိုးပြောတဲ့စကားတွေကစောက်ရမ်းနေရှင်းနေပါလားမရှင်းလို့မရတော့ပညာတတ်စကားတွေနဲ့နားလည်နိုင်တဲ့ level မဟုတ်တော့ဘူးခမရိုးနိုင်ငံသည်လူလိုစွန်းနှွေးပြောဆိုသုံးသက်ပြလို့နားလည်မဲ့နိုင်ငံမဟုတ်တော့ဘူး။ဘာလို့ဆိုဆရာမတွေကចောင်းသားတွေကိုစွန်းနှွေးပြောဆိုသုံးသက်တဲ့ delay ကိုမူဂျိုတွေကမပေးလိုက်တာ။ pH ဖြစ်တဲ့အထိပဲ။မိဘတွေကလည်းပြောဆိုစွန်းနှွေးသုံးသက်လေရှိတဲ့မိဘတွေမဟုတ်ဘူး။မိသားစုစုံညီစွာထမင်းစားကြပြီးတော့အကြောင်းအရာတစ်ခုကို deep conversation ပြောဆိုစွန်းနှွေးသုံးသက်လေရှိတဲ့ culture မရှိဘူးရက်ွက်ထဲမှာမရှိဘူးရှိတယ်မိသားစုတွေကနည်းနည်းပဲတကယ်နည်းနည်းအဲ့ဒီလူတွေမှာမိသားစုကအဲ့ဒါမယုံရင်ကြည့်လိုက်အဲ့ဒီမှာနိုင်ငံတကာပညာသင်လာတဲ့အဖေရှိရင်ရှိမရှိရင်အမေရှိတယောက်ယောက်ရှိတယ်နိုင်ငံတကာမှာအကြာကြီးနေပြီးတော့နိုင်ငံတကာကစံနှုန်းတွေကိုသင်ကြားတက်မြောက်လာတဲ့မိသားစုဝင်တယောက်ယောက်ရှိဖို့ရှိနေတယ်ဂျိုသားတစ်ကောင်ကောင်ရှိနေတယ်အဲ့မိသားစုတွေမှာဂျိုသားတကောင်မရှိနေရင်အဲ့မိသားစုမှာသမင်းဝိုင်းလက်စုံစားပြီးတော့အခြေအကြောင်းဆွေးနွေးတာတို့ဘဝအကြောင်းဆွေးနွေးတာတို့ဘာသာရေးအကြောင်းတွေပြောပြတာတို့ဖီလိုဆိုဖီတွေပြောကြတာတို့နိုင်ငံရေးတွေသုံးသပ်ကြတာတို့လူလောကရဲ့ဖြစ်တည်ပုံတွေနဲ့စကြဝဠာရဲ့ဖြစ်တည်ပုံတွေအကြောင်းပြောကြတာတို့စေပညာအသိတွေ့ဖို့တွေ့ရှိမှုအကြောင်းတစ်ခုကိုစကားလုပ်ပြီးပြောတာတို့
အခွင့်အရေးမြန်မာပြည်မှာဆုံးရှုံးနေတဲ့အခွင့်အရေးတစ်ခုအကြောင်းကိုစကားလုပ်ပြီးတော့ဆွေးနွေးပြီးပြည်ထနာကိုဘယ်လိုဖြေရှာသင့်တယ်အကြောင်းဒါတွေကဘာကြောင့်ဖြစ်နေတာအကြောင်းသုံးသက်လေးရှိတဲ့ family တွေဟာအဲ့ဒီမှာဂျိုသားတစ်ခေါင်ကောင်ပါဝပါမယ်မပါရင်မရှိဘူးမပါရင်အဲ့ရှင်ချင်းမှုဟာမြန်မာပြည်မှာမရှိဘူးအပြန်အလှန်ဆွေးနွေးသုံးသက်ပြောဆိုအမြင်မတူတာတွေဖလှယ်တယ်ဆိုတာမြမရိုးရရင်ချင်းမှုမဟုတ်ဘူးအဲ့ဒါနိုင်ငံသားအတင်သွင်းလာတာနိုင်ငံသားပညာရေးကနေတင်သွင်းလာတာနိုင်ငံသားအဲ့လိုလူနေမှုအသင့်တန်းတွေကနေတင်သွင်းလာတဲ့ဟာမြမဟာမဟုတ်ဘူးမြမဟာမဟုတ်ဘူးမြမမှာဘာမှမရှိဘူးမြမမှာကိုယ်ပိုင်ယူနီဖောင်းတော့မရှိဘူးမြမရိုးရရင်ချင်းမှုယူနီဖောင်းကြီးထုတ်ပြပါသလိုအသင့်မဖြစ်ဘူးအဲ့တော့အမှန်တိုင်းလက်ခံရလိမ့်မယ်အဲ့တော့ကိုအမှန်တိုင်းလက်မခံဘူးငါတို့ကိုစော်ကားနေတာငါတို့ကိုစော်ကားနေတာစားဆုံးငါတို့ကိုစော်ကားနေတာမင်းပြန်လာခဲ့မြမကြီးမလာပြောပါလားမင်းဒီစကားတွေကိုမြမကြီးလာပြောကြည့်စမ်းသိတော့သိသွားအောင်ပဲစားဆုံးသိတာပေါ့လာပြောရင်ခင်ဗျားကလည်းမိန့်ထီလာဟိုအမုံကြိတ်တယ်လို့စားဆုံးတကောင်တည်းအမုံဝိုင်းကြိတ်မှာပေါ့ခင်ဗျားတို့နိုင်ငံကဗုဒ္ဓဘာသာတွေကခင်ဗျားကလည်းမိန့်ထီလာခင်ဗျားကလည်းမျိုးပလီတီတော်အမုံကြိတ်နိုင်တယ်လားစားဆုံးလောက်ကတော့ခင်ဗျားကလည်းအင်္ဂလိပ်ကားတွေကလူသက်ပြီးရင်အက်စစ်တွေပါရင်လည်းဖြော်ပြီးတော့ဘာညာအယိုးတွေကြမှာပဲကျန်းအယိုးတွေပါရေးဖြော်ပြီးတော့ဖြောက်တဲ့အစင်းထထောင်ပျောက်သွားအောင်ပဲစတားစတော့ကခင်ဗျားလည်းအငွေ့တော်ဖြစ်သွားအောင်ပဲစတားစုံပဲဝင်မသိဘူးဟောပြောပွဲတစ်ခုလုပ်ပြီးတော့ပျောက်သွားတာဘယ်ပျောက်သွားမသိဘူးအဲ့လူအုပ်ကြီးတစ်ခုဝိုင်းအောင်လိုက်တာပြီးလည်းပြီးတော့စတားစတော့မရှိတော့ဘယ်ရောက်သွားတာတော့မသိဘူးအဖေကောင်ရောက်သွားတာတော့ဟဲ့သွေးစသွေးနာတော့မကြံပါလားစတားစတော့ပေးကြမတော့အဲ့သွေးတွေကိုပါရှာနဲ့ဝိုင်းရက်ပလိုက်ပါ